ကမ္ဘ e ာပေါ်ကကြည့်တဲ့အခါမှာဆိုရင်ဒီအင်္ဂါကျိုကနေလုံကြီးတီရှရဲ့အရက်မှာတည်တန်းနေဖြစ်နေတဲ့အခြေအနေမျိုးကို Mars Solar Conjunction လို့ခေါ်တာပဲဖြစ်ပါတယ်။အဲ့တော့အင်္ဂါကျိုရဲ့ဒီကမ္ဘာကြီးရဲ့အရဆိုလို့ရှိရင်နေပတ်လည်ရဲ့တစ်ဖက်တစ်ချက်အဝေးဆုံးနေရာမှာရောက်ရှိနေတဲ့အချိန်မှာဒီနေလုံကြီးကကြားမှာကွယ်ထားတဲ့အခြေအနေမျိုးကိုဆိုလိုတာပါရှင်။ နိုဝင်မာလာ၁၇ရက်နေ့နဲ့ဒီ၂၅ရက်အတွင်းမှာဆိုလို့ရှိရင်အဲ့ဒီလိုမျိုးတံတန်းနဲ့ဖြစ်မဲ့ရှူဒေါングကိုရောက်နေရမျိုးပါဆိုရင်ဒါနှစ်နှစ်တခါတိုင်းမှာဖြစ်ပေါ်လိရှိရပဲဖြစ်ပါတယ်ဒီနေလုံကြီးရဲ့မျက်နှာပြင်ကပန်ထရနေရဲ့မီလီယံမီတာတဲ့အာယုဓာတ်ငွေရာဆိုရင်ဒီအင်ဂါဂျိုအာကာသရေနေနေအနေနဲ့ကဘာချာကနေပြီးတော့အပြန်အလှန်ရေဒီယိုအချက်ပြမှုတွေကိုအလဲကနေကြားပြနှောက်ရနိုင်တဲ့အတွက်ကြောင်းမမျှော်လင့်နိုင်တဲ့အချက်ပြအမားအယွင်းတွေမဖြစ်ရအောင်လို့ဒီ NASA ဘက်ကနေပြီးတော့အချက်ပြမှုတွေရန်နာထားရတယ်လို့လည်းကြညာတယ် ထားပါဗျာအမေရိကန်အာကာသအေဂျင်စီနာဆာကလွတ်တင်ထားတဲ့ဒီအင်ဂျာဂျူဆူဇန်ရင်ဂျိုဆင်းရင်နေပြီးတော့ဂျိုပက်ရင်ပြီးတော့အပြန်အလှန်ရေဒီယိုအချက်ပြမှုတွေညာဆိုလို့ရှိရင်နှစ်ပတ်တာလောက်ညှနာထားမှာဖြစ်ပါတယ်အဲ့ဒီကာလအတွင်းမှာဆိုလို့ရှိရင်တော့သူတို့အပန်းဖြေအနားယူဖို့ခွင့်ပြုထားတာမဟုတ်ဘူးလို့တော့နာဆာပြောပါတယ် ကမ္ဘာမြေကနေညွှန်ကြားချက်တွေအချက်ပြချက်တွေတော့မထုတ်လို့တော့ဘူးဆိုပေမဲ့ဒီအာကာသရင်နေစီကနေကတော့သူတို့ရဲ့လှုံရှားမှုအခြေအနေတွေအကြောင်းကိုဒါသတင်းပေးပို့ချက်တွေဆက်လက်ပြီးတော့ထုတ်လွှင့်ပေးနေမှာဖြစ်ပါတယ်။ဒီနေလုံးကြီးရဲ့နောက်မှာဆိုလို့ရှိရင်အင်ဂျာဂျူအာတစ်ခုလုံးလုံအောင်ပြက်ကွက်သွားပြီးတော့အဆက်ပြတ်တော့သွားတဲ့အခါမှာဆိုရင်ဒီနှစ်ရက်ကြာမှာပဲဖြစ်ပါတယ်။အဲဒီကာလမှာဆိုရင်တော့အာကာသရင်နေကပို့ထားတဲ့အချက်လက်တွေကိုနောက်ရက်တွေမှာနောက်ဆက်တွေအနေနဲ့ထပ်မံပေးပို့လာကြအောင်မှာဖြစ်ပါတယ်။ဒီလိုအခြေအနေကိုဖြည့်ရှင်းနိုင်ဖို့အတွက် American Agatha Agency NASA ဒါလာပေါောင်မြားစွာစ조사ဂျိုတင်ပြီးတော့ပြင်ဆင်ခဲ့ကြရပါပဲဖြစ်ပါရှင့်